นาะอมยายเส้นบ่กล้ามา very clear อ้าอยู่นี่เส้นบ่กล้ามาပြောရကြအထူးစုဝန်ဆောင်နှလုံးပြည့်ရင်အထူးစုထူသွားတာပါနော်ကဲဘယ်လိုလုပ်မလဲအားလုံးသဘောတူလားသူပါတယ်အဲ့လိုဒီလိုမပြောဘူးလေအဲ့လိုပြောပြအောင်ကဲသူစုတွေရတာဟာမစ္စတာဥကျော်ထေကမာယကဥကျော်ထေရန်ကုန်တိုင်းကဥကျော်ထေအကြပြီ40ဗျာဒီသာ40ဒီနောက်က3ညနောက်ခလုံးထက်တို့400ဗျာတန်ဖိုးရှိတာပေါ့နော်40ပြလိုက်ပါဥကျော်ထေဥကျော်ထေမစိုးချစ်ပြတော့ထောက်ကြပါနော်ဟောမစိုးချစ်တော့ခဏလေးဘုဘူးအိမ်ကမစိုးပြောတာပါအိမ်မှာမစိုးတော့တခွင်းရှိမရှိရှင်အေးကြားခဲ့ပါမရှိရှင်အေး48မရှိရှင်အေး